ကျွန်တော်ကဝေဦးစီးချုပ်ရုံးဆိုင်ရာနေပြည်တော်ဇေယျသတိမြို့နယ်အတွင်းတက်ကြီးဝဲဟိုတွေကိုကြိုတင်မဲ့ကောက်ခံမှုနဲ့ပတ်သက်ပြီးပြည်တော်စုကြံ့ခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီရဲ့သတင်းထုတ်ပြန်ချက်ဟာခုံတိခါကိုထိခိုက်စေပြီးအပြစ်မှန်တဲ့ကွဲလွဲနေတယ်လို့ကြောင်းဆရာမှတချို့ကထုတ်ဖော်ပြောဆိုလိုက်ပါတယ်။ဇေယျသတိမြို့နယ်ကြောက်ချက်ကြီးဝဲအုပ်စုအိုင်သောကြီးဝဲအတ
ပြည်ခိုင်ပြိုးပါတီကနိုင်စင်ထုတ်ပြန်နေတာဖြစ်ပြီးနိုဝင်ဘာလ3ရက်နေ့ထုတ်ပြန်ချက်မှာတော့အမေကြီးဘာနှစ်တက်တော့ပါနေစိမ့်ဆိုရင်စိမ့်ထက်ပြီလားလက်တင်ခံရင်အနီဆိုအနီထက်ပြီလားသူတို့ကအဲ့လိုကိုမဟုတ်ဘူးဖြစ်နေမင်းပုံမရဆရာမအစာအကုန်လုံးသွားတရားမမထွက်နဲ့ပေါင်းတဲနေအဲ့ပေါင်းပိတ်ထွက်အကုန်လုံးအဲ့လိုမျိုးကြီးဖြစ်ရတီးကော်မရှင်ဥက္ကဋ္ဌဦးတန်းငွေနဲ့မဲယုံမှုဒေါခင်လေးစွေကပြည်ခိုင်ပြိုးပါတီကိုမဲလာပေးနေတဲ့တက်ကြီးမဲဆန္ဒရှင်ချုပ်ရဲ့လက်ကိုကင်ပြီး NLD ပါတီမဲနေရာမှာရိုက်နှိပ်တာတွေလှုပ်ဆောင်ခဲ့တယ်လို့မဲဆန္ဒရှင်ထံကနေသိရပါတယ်ပြည်ခိုင်ဖြိုးရဲ့အဲ့ဒီသတင်းထုတ်ပြန်ချက်ထဲမှာတာဝန်ကျဆရာမတွေကပြည်ခိုင်ဖြိုးထောက်ခံတဲ့တက်ကြီးရွယ်အိုတွေကိုကိုစားမဲပေးခွင့်မပြုဘဲမြို့သားဒီမိုကရေစီအဖွဲ့ချုပ် NLD ပါတီထောက်ခံသူတွေကိုတော့ခွင့်ပြုတယ်ဒီဖြစ်စဉ်အပေါ်အရေးယူဖို့တိုင်ကြားသွားမယ်လို့ပါဝင်ပေမဲ့အသေးစိတ်ကိုတော့မသိရသေးပါဘူးမဲယုံမူလည်းဖြစ်အိုင်သောကျေးရွာအခြေခံပညာမူလရန်လွန်ကျောင်းရဲ့ကျောင်းဆရာမကြီးလည်းဖြစ်တဲ့ဒေါ်ဆန်းဆန်းမြင့်ကတော့ပြည်ခိုင်ဖြိုးရဲ့သတင်းထုတ်ပြန်ချက်မှာပါဝင်တဲ့အမျိုးသမီးဟာသူ့ရဲ့မိသားစုဝင်တွေရောသူကိုယ်တိုင်မှာအဲ့ဒီနေ့ကကောက်ခံတဲ့ကြိုတင်မဲဆင်းမှာမပါတဲ့သူဖြစ်လို့အခုလို့ဆွဆွဲပြောဆိုတဲ့အပေါ်အာအသိမိတယ်လို့ဆိုပါတယ်လျှို့ဝှက်မဲဖြစ်တဲ့အတွက်ကိုပေးစင်တဲ့ကိုဆန္ဒရှိတဲ့မဲဟိုသာနော်ပါတီကိုယ်စားလှယ်ဟိုသာရွေးပြီးတော့ဆန္ဒပြုပါဆိုပြီးတော့ကျမလှုပ်တယ်အဲ့တော့ခါကျတော့ရွာတဘာဝကျမတို့ဒီအဖိုးကမဲပေးတော့မယ်ဆိုရင်အိမ်မှာရှိတဲ့အိမ်သူအိမ်သား2ယောက်ရှိရှိ3ယောက်ရှိရှိဒီအနီးနားကိုလာကတ်တယ်ကတ်တဲ့အခါကျတော့ကျမတို့မဲနှိမ့်ဝက်မဲပေးတာအောင်နှောက်ရှက်ဖြစ်တဲ့အခါကျတော့မဲပေးနေတဲ့အချိန်ကိုမလာပါနဲ့ဟုတ်ခဏလေးဟိုနားကိုချွေပေးပါเนาะဒီဆန္ဒပြုပြီးဆိုရင်တော့လာလို့ရပါတယ်ဆိုပြီးတော့ကျမပေးခဲ့တယ်အဲ့ဒီမှာမှကျမတို့ဒီအိမ်30နဲ့တအိမ်ပေါ့ပတ်ခဲ့တဲ့အထဲမှာတကယ်ကျမကြီးချို့ယွင်းပြီးတော့ဖြစ်နေတဲ့အိမ်က9အိမ်လောက်ပဲကျမတွေ့ရတယ်တန်တဲ့သူတွေဒီပုံမှန်ကျမကြီးကောင်းနေတယ်ကောင်းနေပြီတဲ့ခါကျတော့ကျမကသူတို့ကိုယ်တိုင်းပဲမဲပေးစေတယ်ပေါ့နော်တန်တဲ့လိုအပ်နေတဲ့အဖိုးအဖွားကြတော့သူ့ရဲ့မိသားစုဝင်တွေကတော်ဆက်တဲ့သူကိုအဖိုးအဖွားရဲ့ဆန္ဒအတိုင်းမဲနှိပ်ခွင့်ပေးလိုက်ပါဆိုပြီးတော့ကုညီတောင်းကုညီပေးခိုင်းလိုက်တယ်အဲ့လိုနဲ့ကျမတို့ကြည်ကြည်လည်လည်ပြန်လာခဲ့ကြတာပေါ့ပြည်ခိုင်ပြိုးရဲ့သတင်းထုတ်ပြန်ချက်ထဲမှာနာမည်တက်ဖော်ပြခံရတဲ့ကျောင်းဆရာမဒေါခင်လေးဆွေကလည်းသူဟာမဲယုံမှုမဟုတ်တလို့ဆွဆွဲချက်တွေဟာမာရွင်နေပြီးနာမည်ဖျက်လို့တဲ့သဘောလုံးဆောင်တဲ့အတွက်မကျေနပ်ကြောင်းပြောပါရစေ။ကျမဒီမြေသူတဦးတယောက်ကိုမှလည်းလက်ကိုတိုင်ပြီးတော့ဒစိမ့်တုံးလည်းမရိုက်ပေးခဲ့ပါဘူး။ကျမမဲလက်မှတ်ထုတ်ပေးတာပါ။ဒါကိုသူတို့ကပြည်ခိုင်ပြိုးပါတီကိုမဲပေးဖို့လာတဲ့အဖိုးအဖွားများရဲ့လက်ကိုကင်ပယ်ပြီးတော့ရက်ကြီးကော်မရှင်ဦးတန်းငွေနဲ့ဆရာမဲယုံမှုဒေါခင်လေးဆွေတို့ကအန်အေဒီပါတီအကွက်မှာပဲဒစိမ့်တုံးရိုက်ပါတယ်ဆိုတဲ့သတင်းကလုံးဝအမှားပါ။ကျမဒီအဖိုးအဖွားတွေရဲ့လက်ကိုလည်းမကင်ခဲ့ပါဘူးမဲလက်မထုတ်ပေရင်တက်တက်ပါပဲမဲလက်မထုတ်ပေတဲ့နေရာမှာပဲကျမထိုင်နေတာပါကျမရဲ့နာမည်ကိုတက်တက်မဲ့သူတို့ကအလွဲသုံးစားနာမည်ပြအောင်ဖျက်ဆီးတာပါအဲ့ဒီနေ့ကကြိုတင်မဲကောက်ခံရမှာပါဝင်တဲ့အိုင်သောကျေးရွာရက်ကြီးကော်မရှင်အဖွဲ့ဝင်ဦးဝင်းထေးကလည်းပြည်ခိုင်ဖြိုးရဲ့သတင်းထုတ်ပြန်ချက်ဟာရွေချက်ရှိရှိလိမ့်လဲတာပဲလို့မှတ်ချက်ပြုပါတယ်ပြောရရင်တော့သူတို့ရွေချက်ရှိကြီးပေါ့ရွေချက်ရှိကြီးဒီစကားတွေကိုရွေချက်ရှိကြီးသူတို့လုံးကြတာဖြစ်တယ်အဲ့တော့ကျွန်တော်တို့ကတမတ်ကြကြပေါ့เนาะဘယ်ပါတီပဲပေးပေးကျွန်တော်တို့လည်းမဆိုင်ဘူးเนาะကျွန်တော်တို့ကဒီရက်ကြီးကော်မရှင်တွေဆိုတော့တမတ်ကြကြပဲမဲစင်းမှန်ကန်ရေးဒါပဲအခုဥပမာဥပမာသူတို့ဟိုအခုရွာထဲမှာလိုက်ပေးတဲ့လူတွေဆိုရင်တချို့ကတော့အရင်နေ့ကမြို့တွေပါသွားနိုင်တယ်အဲအဲ့နေ့ကျမှကျမကြီးမကောင်းဘူးသူတို့ကရည်ရွယ်ချက်ရှိကြီးပေါ့အဲ့အပြသူတို့မိသားစုဝင်တွေကထည့်ပေးလို့ရမယ်ထင်ပြီးတော့ရွာတွေလည်းသူတို့ခြေရနေပြီးတော့ခေါ်တယ်အဲ့ထက်မှပါတယ်ဥတိုးဆိုတာခြေရနေပြီးတော့သူကမဲပေးတဲ့အိမ်တိုင်းသူခြေသွားကြီးဝင်ဝင်သွားပြီးတော့ဟန့်ကျဲသွားပြီးလှုပ်ပေးတယ်အပြဆရာမကြီးကတယောက်မှခြေရမသွားနဲ့မလိုဘူးဒါတွေပြောတယ်ဒါတွေကိုသူတို့မကျေနပ်ကြဘူးဖြစ်နေတာအိုင်ဆောက်ကြီးဝိုင်မဲုံတာဝန်ရှိဆရာမတွေနဲ့ရက်ွက်ရုပ်ောက်ပွဲကော်မရှင်အဖွဲ့ဝင်တွေကတော့အခုလိုမဟုတ်မမှန်သတင်းထုတ်လွှင့်တဲ့သူနဲ့သတင်းပေးတဲ့သူကိုအရေးယူဖို့ဆက်လက်လှုပ်ဆောင်မယ်လို့ပြောပါတယ်။ဇယတိရီမြို့နယ်ဟာ2010မှာကော2015ရုပ်ောက်ပွဲမှာပါပြည်သူ့လွတ်တော်နေရာအတွက်ပြည်ခိုင်ဖြိုးရဲ့အောင်မြင်ဖြစ်ခဲ့ပြီးအခုရုပ်ောက်ပွဲမှာလည်းပြည်ခိုင်ဖြိုးဥက္ကဋ္ဌဦးတန်းထေးကိုယ်တိုင်ဝင်ပြိုင်မှာဖြစ်ပါတယ်။
ຈະໄປຫນ້າລູລະແລະອະຄຸ 2020 ຢູ່ກောက်ປ່ວຍອຈູກາລະຕ້ວມມາແລະຈົດແມ່ນແນ່ປັດຕະບີອຍင်းປွားຫມູ່ຍ້າສວາປໍປောက်ນີ້ແລະແມ່ຊັນນານແນ່ຜິດໄປແລະຄະຍາ